အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေးလမ်းစဉ်ကတော့ G6 သင်ယူအခန်းလေးရဲ့ Lesson-19 ပဲဖြစ်ပါတယ်ပြန်လည်လေ့ကျင့်ခန်းကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်ပုဒ်စာနံပါတ် 1မှာဆိုရင်အောက်ပါအချို့တို့ကိုအရှင်းဆုံးပုံစံဖြင့်ပြပါလို့ပြောထားပါတယ်နံပါတ်ကကြီး 1.2 mm is to 3.4 mm လို့ပေးထားပါတယ် unit 2ရင်ဆရာတို့အချိုးချပါတယ်အချိုးဆိုတာစားခြင်းပဲဖြစ်ပါတယ် 1.2 ကိုတီးပြီးတော့ 3.4 နဲ့စားပေးမှာပဲဖြစ်ပါတယ်အစားကိုအမြောက်ပြောင်းပါမယ်အောက်ကိန်းကိုပြောင်းမြန်လန်ပါမယ်အောက်ကိန်းကိုပြောင်းမြန်လန်လို့ရရှိလာသောတန်ဖိုးသည် 4.3 ပဲဖြစ်ပါတယ်ခြေရာတန်ဖိုးရှိပါတယ်နှစ်တလီနှစ်ပါနှစ်နယ်လီ4ပါရရှိလာသောတန်ဖိုးကိုပြောပါဆိုရင် 2.3 ပဲဖြစ်ပါတယ်ဒါကိုဆရာတို့ကအချိုးပြောင်းပါမယ်အချိုးပြောင်းလို့ရရှိလာသောတန်ဖိုးသည် 2:3 ပဲဖြစ်ပါတယ်နံပါတ်ခါခွေ40 cm is to 2.5 mm လို့ပေးထားပါတယ်စင်တီမီတာကိုမီလီမီတာပြောင်းပါမယ်1စင်တီမီတာကို10မီလီမီတာရှိပါတယ်စင်တီမီတာကနေမီလီမီတာပြောင်းရင်10နဲ့မြောက်ပါမယ်10နဲ့မြောက်လို့ရရှိလာသောတန်ဖိုးသည်400မီလီမီတာပဲဖြစ်ပါတယ် is to 2.5 မီလီမီတာပဲဖြစ်ပါတယ် unit 2သည့်အတွက်အချိုးချလို့ရပါပြီထို့ကြောင့်400 by 2.5 ပဲဖြစ်ပါတယ်စားကိန်းဒီ decimal ဖြစ်နေဆရာတို့က10နဲ့မြောက်ပါတယ်ပိုင်းခြေကို10နဲ့မြောက်ရင်ပိုင်းဝေကိုလည်း10နဲ့မြောက်ပါတယ်ပိုင်းခြေကို10နဲ့မြောက်လို့ရရှိလာသောတန်ဖိုးသည်25ပဲဖြစ်ပါတယ်ပိုင်းဝေကို10နဲ့မြောက်လို့ရရှိလာသောတန်ဖိုးသည်4000ပဲဖြစ်ပါတယ်4000ကိုတီးပြီး25နဲ့စားပါမယ်25နဲ့ကျင်းလို့ရပါတယ်25တလီပါ25 160လီ4000ပဲဖြစ်ပါတယ်ရရှိလာသောအချိုးကိုပြောပါဆိုရင်160 is to 1ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေးလမ်းစဉ်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ